echoes of your words crashing into me. Drown me in your lies and there's no way to breathe. 이마구 DNC 저번에 전야 야이냐 봐. ကျွန်တော်ညီမတို့ဒီကိုနဲ့တွေ့ပတ်ပြီးရိုင်းမဲ့ project ပေါ့เนาะအဲ့ပုံစံပုံမူတည်ပြီးတော့တို့လိုချင်တဲ့ things တိုင်းပေါ့เนาะချိန်တာပေါ့ဥမာဒါကဝတ်စုံပုံစံပုံမူတည်ပြီးတော့မိတ်ကပ်တွေတမျိုးမျိုးလေးချေရပါတော့ဒါတော့အဲ့ဒီကတော့မိတ်ကပ်ဆိုင်နဲ့အများကြီးသက်ဆိုင်တိုင်းပေါ့เนาะမိတ်ကပ်ကတော့ညီမတို့တော့ပို့ပြီးတော့အေးပါတယ်အေးပါတယ်ဆိုတာကမိတ်ကပ်ပုံစံပြောင်းသွားတယ်ညီမတို့ယော
ne khan ni ya raw Maybelline New York ye powder matte le bon no da raw wa kai ye ba phi phi ti shoot ni ba phi phi myan so phi da bon no ko wa raw new color le chai lo di yang le to paw cha le di yang le su ma no a tu le me ya ma le ba ri lein ma le blue bon san le lein ma le ti mok le blue bon san le lein ma blue bon san le lein le so lu myan san paw ba bon no ait le yo phan nat le yo a law wa na le pi yo lu myan san ne ပေါ်စံလေးဖြစ်တဲ့ဒါမိတ်ကလေးပို့ပါလေးလေးမိထားပါဟုတ်နေရတော့ fit me Maybelline အဲမာတော့ two way foundation ကတော့ဒီ Maybelline fit me ပဲမြဲလေးဖြစ်တယ်အဓိကကတော့ဒီမတော်ကကျွန်ညာရေးစတေတွေရိုက်ရတဲ့အတွက်ကြောင့်မလို့ဒီဟာတိတ်တိတ်ကလေးလေးဖြစ်တယ်မိတ်ကပ်ကိုညီမကြောင့်ပပလေးချိန်တယ်လေအတွက်ကြောင့်မလို့ဒါလည်းလို့ရှိရင်မိတ်ကပ်ဒါလည်းမထူဘူးပပလေးနဲ့အခုလို natural look လေးလို့ဖြစ်နေအမိတ်ကပ်ဆရာကြီးပို့တိမှာပေါ့နော်လင်းရတာသူတို့ကောင်းလားမကောင်းလားမိတ်ကပ်ဆရာပြောမိတ်ကပ်အောက်ကပါဘဝအသားကြီးကဖြူရဲကြည့်ရဲကြည့်ဆိုတော့ကြောင့်သူပပလေးနဲ့ natural look လေးပဲလင်းချက်တဲ့ဆိုဒီ foundation ကအရင်လဲကောင်းတယ်သူ့အသားလေးနဲ့လည်းတထက်ထဲကြာပေါ့နော်ပပကကြည့်လို့ပုံစံလေးလေးဒါနဲ့ဒီ Maybelline New York ကထုတ်တဲ့ဒီ Powder Matte လေးကအရင်တော့ဆိုရင်10,000ပေါ့နော်အခုဆိုရင် 6,900 လဲဆိုတော့တဝက်နည်းနည်းတောင်တက်တာသားဆိုတော့ပြေဝဲချင်ပါနော်ဆက်ရအောင်မနော်ပြီးတော့မှနောက်ဆုံးချိန်တော့မှတူပါ